吧，所以说耶稣那么古奇妙话的，ဒီနေ့ရောက်လာတဲ့အရောက်စီတိုင်းအပေါ်မှာဘုရားသခင်စီကနေစစ်မှန်တဲ့ငြိမ်သက်ခြင်းစစ်မှန်တဲ့ကြမ်းမှခြင်းစစ်မှန်တဲ့လွတ်မြောက်ခြင်းစစ်မှန်တဲ့အောင်မြင်ခြင်းအရောက်စီတိုင်းပေါ်တည်ရောက်ကြပါစေဒီနေ့တော့ကျွန်တော်ကယုံကြည်သူများအပေါ်မှာတရားစီရင်ခြင်းဆိုတဲ့အကြောင်းကိုပြောသွားမှာဖြစ်တယ်တချို့အရင်တော့ကျွန်တော်ကြားဖို့တယ်ယုံကြည်သူတွေဆိုရင်ဘာမှတရားစီရင်ခြင်းမရှိတော့ဘူးဆိုပြီးတော့ပြောတဲ့တရားဟောဆရာတွေမြောက်များစွာရှိတယ်ကျွန်တော်တို့ကဘယ်ရီမြူတာတွေလိုပဲကျန်သူများပြောတဲ့များအကုန်လုံးမယုံပဲကျန်စာနဲ့စစ်စစ်ကြည့်ပြီးကျွန်တော်တို့လိလာကြမှာဖြစ်တယ်ကျွန်တော်တို့ကဒီကျန်စာမကြည့်ပဲနဲ့ကျွန်တော်တို့သူတို့ပြောတဲ့များအကုန်လုံးယုံရင်မာယွန်းတဲ့ယုံကြည်သူတွေဖြစ်သွားမှာဖြစ်တယ်မာယွန်းတဲ့ဩဝါဒတွေမဖြစ်အောင်ကျန်စာကိုကျွန်တော်တို့စစ်စစ်ကြည့်ပြီးလေ့လာကြမှာဖြစ်တယ်ဒီနေ့ကျွန်တော်ပြောမယ်ယုံကြည်သူတွေအပေါ်မှာတရားစီရင်ခြင်းဆိုတာကဘာလဲဆိုရင်အင်္ဂလိပ်လိုဆိုရင် judgment seat of Christ ဖြစ်တယ်ယေရှုခရစ်တော်ရဲ့ပလင်ရှိမှာတရားစီရင်ခြင်းဖြစ်တယ်ပထမဆုံးတော့အဲ့ဒီမှာသူနဲ့စိတ်ကိုအရင်ဆုံးလက်ရနဲ့လက်ဝဲဘက်မှာခွဲမှာဖြစ်တယ်အခုကျွန်တော်ပြောတဲ့အရာကသူတို့အပေါ်မှာယေရှုကတရားစီရင်တဲ့အရာတွေဒီနေ့ဆွေးနွေးတော့မှာဖြစ်တယ်အဲ့ဒီတရားစီရင်ခြင်းကဘယ်သူမှလွှဲရှောင်လို့မရဘူးဖြစ်တယ်နောက်ပြီးတော့အဲ့ဒီနေရာမှာဘယ်သူမျက်နာကိုမှဘုရားကထောက်မှာမဟုတ်ဘူးဘယ်သူမျက်နာကိုမှငဲ့မှာမဟုတ်ဘူးပါစတာဖြစ်လို့ Reverend ဖြစ်လို့အမှုတော်ဆောင်ဖြစ်လို့ဆိုပြီးတော့ငဲ့မှာမဟုတ်ဘူးတရားမြတ်တစွာတရားစီရင်တော်မှာဖြစ်တယ်အဲ့ဒါတိပိတိစက်ခေါ်မှလည်းရေးထားတယ်နောက်ကျွန်တော်ကပထမဦးဆုံးနိကောအခန်းကြီး9အငယ်30ကိုဖတ်ကြည့်လိုက်မယ်အကြောင်းမူကားငါတို့ရှိသမျှသည်ကုခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအဖြစ်ကိုအတီးတီးခံခြင်းကခရစ်တော်၏တရားပလင်ရှိ၌ပေါ်လာရကြမယ်ကျွန်တော်တို့ခန္ဓာကိုယ်မှာကျင့်တဲ့အကျင့်ရှိသမျှအကုန်လုံးယေရှုခရစ်တော်ပလင်ရှိမှာပေါ်လာကြမှာဖြစ်တယ်ဒီနေ့တော့နည်းနည်းသိခပ်ပြပါကျန်ပိုက်နည်းနည်းများတယ်ကျန်ပိုက်က20ကျော်တော့ရှိတယ်အဲကြောင့်တစ်ခုပြီးတစ်ခုကျွန်တော်တို့လိလာကြရအောင်တနေ့ကျရင်ကျွန်တော်တို့ယုံကြည်သူတွေဟူသမျှယုံကြည်သူတိုင်းဟာယေရှုခရစ်တော်ရဲ့ပလင်ရှိနိုင်မိမိရဲ့အကျိုးအပြစ်များကိုအတီးတီးခံကြမှာအဲ့ဒါကိုဘယ်သူမှလွှဲရှောင်လို့မရတဲ့အရာဖြစ်တယ်အကုန်လုံးကျွန်တော်တို့ခံရကြမှာဖြစ်တယ်ရိုမခန်းကြီး14အငယ်7မှာဆိုရင်ဒုတ်ဖြစ်၍ငါတို့ရှိသမျှသည်ဘုရားသခင်စစ်ကြောတော်မူခြင်းကိုခံရကြမယ်ဒီနေရာမှာငါတို့ရှိသမျှဆိုတဲ့ဟာယုံကြည်သူတွေဖြစ်တယ်ယုံကြည်သူတွေရှိသမျှအကုန်လုံးဘုရားသခင်ရဲ့စစ်ကြောခြင်းကိုခံရမှာဖြစ်တယ်နောက်ပြီးတော့တိကောအခန်းကြီး3အငယ်7ကနေ15ကိုဖတ်ကြည့်လိုက်မယ်ဆိုရင်ထူတိုက်မြစ်အပေါ်၌ဆွေငွေကြောက်ကောင်းတစ်တာမြက်ပင်ကောက်ယူများကိုထပ်ဆင်၍တိဆောက်တော်သူရှိသမျှအတီးလှုပ်ဆောင်သောအလုတ်ဒီထင်ရှားလိမ့်မည်အဘယ်သို့နည်းဟုမူကားဖော်ပြသောနည်းဖော်ပြချိန်နည်းရသည်မိအဖင်ထင်ရှားလိမ့်မည်လူတိုင်းလှုပ်သောအလုတ်ဒီအဘယ်သို့သောအလုတ်ဖြစ်သည်ကိုမိသည်စစ်ကြောစုံစမ်းလိမ့်မည်ဒီနေရာမှာကျွန်တော်တို့အသက်ရှင်တုန်းမှာဘုရားသခင်အမှုတော်အတွက်ကျွန်တော်တို့လုပ်တဲ့အရာနေ့ရှည်အသက်တာမှာကျွန်တော်တို့ပြုမှုတဲ့အရာလုပ်တဲ့အရာတွေကဘာနဲ့နိုင်ထားလဲဆိုရင်တချို့တို့ဆိုဆွေနဲ့နိုင်ထားတယ်တချို့တို့ကငွေနဲ့နိုင်ထားတယ်တချို့တို့ကကြောက်ကောင်နဲ့နိုင်ထားတယ်နောက်ပြီးတော့တချို့တို့ဆိုရင်တစ်တာမြစ်ပင်ကောက်ယူတို့နဲ့နိုင်ထားတာဖြစ်တယ်အဲ့ဒါကြောင့်ဒီနေရာမှာယေရှုခရစ်တော်ဖယားသခင်ရဲ့အလူတော်အတိုင်းကျွန်တော်တို့
ပြုတ်တဲ့အရာဟူသမျှကဆွေငွေကြောက်ကောင်းတွေဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့ယာတိအသွေးသားစန္ဒအတိုင်းကျွန်တော်တို့ကောင်းမဲ့ထင်ပြီးလှုပ်တဲ့အရာကျွန်တော်တို့အကျူးအသွက်လှုပ်တဲ့အရာတွေဟူသမျှကတစ်တာမြစ်ပင်ကောက်ယူတွေဖြစ်တယ်အဲ့ဒီချိန်ကျရင်ယေရှုပလင်ရှိမှာမင်းနဲ့စစ်မယ်လို့ပြောတယ်အဲ့ဒီမင်းနဲ့စစ်တဲ့အခါမှာတချို့တော့လုံကျွမ်းမှာဖြစ်တယ်အဲ့ဒီယာတိနဲ့လှုပ်တဲ့အရာတင်ကောင်းတဲ့ထင်ပြီးတင်လှုပ်တဲ့အရာတွေဖယားအလိုတော်မရှိဘဲနဲ့တင်ပြုတ်တဲ့အရာတွေအဲ့ဒါတင်ကုချူအတွက်တင်နာမည်တလုံးရဖို့အတွက်တင်လှုပ်တဲ့အရာဟူသမျှကဟူမှာမိထဲမှာလုံသွားမှာဖြစ်တယ်ဘာတွေကြံခဲ့မလဲဆိုရင်ဖယားတခင်ရဲ့အလိုတော်တန်ရှင်တော်ဝိညာဉ်တော်ဖွင့်ပြပြီးတင်လှုပ်တဲ့အရာဖယားအလိုတော်နဲ့ညီတဲ့အရာတွေကအဲ့ဒီထဲမှာပဲကြံခဲ့မှာဖြစ်တယ်နောက်ပြီးတော့ထူတိုက်မြစ်အပေါ်မှာထပ်ဆင်၍တိဆောက်သောအကျဉ်သူဤအလုတ်ဒီမြဲဤထူသူဒီအကျူးကိုခံရလိမ့်မည်အကျဉ်သူဤအလုတ်ဒီကျွန်းလုံးဤထူသူဒီရှုံယုံလိမ့်မည်သို့တော်လည်းမိနဲ့လွတ်တကဲ့သို့သူဒီကဲ့တဲ့ချင်းတို့ရောက်လိမ့်မည်တချို့တော့သူတွေဆိုရင်သူတို့လှုပ်သမျှအကုန်လုံးလုံကျွန်းပြီးတော့ဘာမှမရဘူးဒါပေမဲ့ငရဲတော့မကြဘူးကောင်းကင်ရောက်ယုံသမေလေးပဲအဲ့ဒီမှာသူတို့ဆုလက်မရတဲ့လူလည်းရှိမယ်ဆုလက်အနည်းငယ်ရတဲ့လူလည်းရှိမယ်ဆုလက်အများကြီးရတဲ့လူတွေလည်းရှိမှာဖြစ်တယ်အဲ့ဒီဟာတွေကယုံကြည်သူတွေကျွန်တော်တို့ဘယ်သူမှလွဲရှောင်လို့မရဘူးတနည်းကြရင်အဲ့ဒီဟာကိုယေရှုပလင်ရှိမှာကျွန်တော်တို့ယေရှုပလင်ရှိမှာကျွန်တော်တို့ရမယ့်အရာတွေဖြစ်တယ်အဲ့ဒီဟာကအဲ့ဒီတရားစီရင်ခြင်းကဘယ်အချိန်မှာဖြစ်လာမလဲဆိုရင်ယေရှုခရစ်တော်ပြန်ကြွလာတော့မူတော့အချိန်နိုင်ဖြစ်ပြလာမှာဖြစ်တယ်ယေရှုကအဲ့ဒီဟာကဂျောနခန်ကြီးဆက်လီအငယ်3မှာငါရီတွား၍တင်တို့နီစရာအရက်ကိုပြင်ဆင်ပြီးမှတဖန်ပြင်၍ငါရှိရအရက်တို့တင်တို့စီချင်းငါတင်တို့ကိုငါထံတို့တင်စီမယ်ယေရှုခရစ်တော်ပြင်ကြွလာပြီးကျွန်တော်တို့ကိုပြင်တင်စီတဲ့အချိန်မှာအဲ့ဒီအချိန်မှာဖြစ်လာမှာဖြစ်တယ်နောက်ပြီးတော့တက်လေအခန်းကြီး7လေးကနေ7ခေါ်ယေရှုသည်တည်ပြီးမှတဖန်ထမြောက်တော်မူသည်ကိုငါတို့သည်ယုံကြည်လက်ထူနည်းသူယေရှု၌အိပ်ပျော်တော်သူတို့ကိုလည်းထူသခင်နဲ့အတူဖယားသခင်ပူဆောင်တော်မူလိမ့်မည်သခင်ဖယားဤဗျာဒိတ်တော်အဖင်တဖန်ငါတို့ဆိုရီကသခင်ဖယားကြွလာတော်မူသောအခါအသက်ရှင်၍ကျင့်ကျွန်းသောငါတို့သည်အိပ်ပျော်ပြီးသောသူတို့ဤအရင်အဦးနေရာကြမေမဟုတ်တခင်ဖျားသည်ကျွေးကြော်ချင်းကောင်းကင်တမန်မဲအတံပီချင်းဖျားတခင်ဤတဘူးတော်ကိုမုတ်ချင်းနဲ့တကွကောင်းကင်ဘုံမှာကူရိုင်စင်တက်တော်မူ၍ခရစ်တော်၌တီလွန်တော်သူတို့သည်အဦးထမြောက်ကြလိမ့်မည်ထိုအခါအသက်ရှင်၍ကျင့်ကျွန်းသောငါတို့သည်အာကာသကောင်းကင်၌တခင်ဖျားထံတော်သို့ရောက်စီချင်းငါထူတူတို့နှင့်တကွမူးတိမ်ပေါ်တို့ချီဆောင်ချင်းကိုခံရသောအဖြစ်ဖျားတခင်နှင့်အတူအရှင်မပြတ်နေရကြလိမ့်မည်အဲ့ဒါဖျားတခင်ယေရှုခရစ်တော်ပြန်ကြွလာပြီးနောက်ဆုံးတပူမဟုတ်ပြီးကျွန်တော်တို့တင်းစီသွားတဲ့အခါမှာအဲ့ဒီချိန်မှာအဲ့ဒီတရားစီရင်ခြင်းကဖြစ်ပြလာမှာဖြစ်တယ်ဒီနေရာမှာတရားစီရင်မဲ့သူကဘယ်သူလဲဆိုရင်ယေရှုခရစ်တော်ဖြစ်တယ်ယေရှုခရစ်တော်ကတရားစီရင်သွားမှာဖြစ်တယ်အဲ့ဒါကဂျောင်းအခန်းကြီး9အငယ်20-23မှာတစ်ချက်လောက်ဖတ်ကြည့်မယ်ဆိုရင်လူအပေါင်းတို့သည်ခမဲတော်ကိုယူတီဒီနေသူတားတော်ကိုယူတီစီမေအကြောင်းခမဲတော်သည်အဘယ်သူကိုမြတ်တရားစီရင်တော်မူတရားစီရင်ခြင်းအခွင့်ရှိသမျှတို့ကိုတားတော်အား
ပြီးတော်မူ၏တာတော်ကူမရှိတော်သူဒီကတာတော်ကူရှိလွတ်တော်မူသောခမဲတော်ကူမယူတည်တော်သူဖြစ်ကြ၏ဒီနေရာမှာခမဲတော်ကတာတော်ကူတရားစီရင်ဖို့ပေးထားတယ်အဲ့ဒီချိန်မှာယေရှုခရစ်တော်ကတရားစီရင်မှာဖြစ်တယ်အဲ့ဒီတရားစီရင်ခြင်းကဒီတရားစီရင်ခြင်းမှာဘုရားသခင်ရဲ့ဒဏ်ပေးခြင်းမရှိဘူးကျွန်တော်ဘုရားသခင်ရဲ့ဒဏ်ပေးခြင်းမရှိဘူးဒါပေမဲ့တိကော35အရာဆိုရင်အဲ့ဒီနေရာမှာဘာစုမရတဲ့လူရှိမှာဖြစ်တယ်စုအနည်းငယ်ရတဲ့လူလည်းရှိတယ်လို့စုအများကြီးရတဲ့လူလည်းရှိမှာဖြစ်တယ်ဒီနေရာမှာဝမ်းမြောက်ဝမ်းသာတဲ့လူတွေလည်းရှိတယ်လို့အဆက်ကွဲတဲ့လူတွေရှိမယ်မျက်နှာငယ်တဲ့လူတွေလည်းရှိမှာဖြစ်တယ်အဲ့ဒီချိန်ကြရင်ကျွန်တော်တို့ယေရှုခရစ်တော်ရဲ့ plan စိတ်မှာမတ်တရတဲ့အခါမှာကျွန်တော်တို့ရမယ့်ဆုလက်တွေရတဲ့အခါကျွန်တော်တို့ကြည်နကြရဲ့မလားအဲ့ဒါကုစင်ချင်ဖို့အမတမအရေးကြီးတဲ့အရာဖြစ်တယ်အဲ့ဒီချိန်ကြရင်တချို့တွေကဘာမှရမှာမဟုတ်ဘူးတချို့တွေကအနည်းငယ်ရမယ်တချို့တွေကအများကြီးရသွားမှာဖြစ်တယ်အဲ့ဒီချိန်ကြရင်တင်ရမယ့်ဆုကတင်ကိုကြည်နစီနိုင်မလားကျွန်တော်တို့ကြည်နယုံရဲ့ချင်းရှိကြမလားကုစင်ချင်ဖို့အရေးကြီးပါတယ်အဲ့ဒါကြောင့်ရှင်ယောဟန်ကပြောလဲဆိုရင်နိယောတစ်ရှိမှာငါတို့ဒီကိုပြုစုသောအရာမပမပြောက်စုံလင်သောအကျိုးကိုရမည့်အကြောင်းတင်တို့ဒီကိုတတိပြု၍ဆောင်ရှောက်ကြလို့အဲ့ဒါကြောင့်ရှင်ယောဟန်ကယုံကြည်သူတွေအပေါ်မှာမှာထားတာဖြစ်တယ်အဲ့ဒီချိန်ကြရင်ကျွန်တော်တို့ရမယ့်ဆုလတ်တွေကိုမပပြောက်အောင်အကုန်လုံးတင်စီနိုင်ဖို့အကုန်လုံးရနိုင်ဖို့ကိုတတိပြုပြီးကျွန်တော်တို့စင်ချင်ဖို့ရှင်ယောဟန်ကကောင်းမှာထားတာဖြစ်တယ်တိယောအခန်းကြီး1အငယ်28မှာဆိုရင်ချစ်သားတို့တာတော်ဒီထင်ရှားပေါ်ထွန်းတော်မူသောအခါငါတို့သည်အထံတော်သို့ရောက်လျင်ရဲရင်သောအခွင့်ရှိ၍ရှက်ကြောက်ခြင်းနှင့်ကင်းလွတ်မိအကြောင်းတာတော်၌တည်နေကြလောရှင်ယောဟန်ကပြောလဲဆိုအဲ့ဒီချိန်ကြရင်ကျွန်တော်တို့ကယေရှုခရစ်တော်ရဲ့ plan ရှိမှာရဲရင်စွာရှက်ကြောက်ခြင်းမရှိဘဲနဲ့မတ်ရနိုင်ဖို့ကယေရှုခရစ်တော်၌တည်နေကြလောယေရှုခရစ်တော်အထဲမှာနေဖို့မှာထားတယ်ဆိုတာကျွန်တော်တို့သိရတယ်ယေရှုခရစ်တော်အထဲမှာနေတဲ့လူကအဲ့ဒီချိန်ကြရင်ရဲရင်စွာရှက်ကြောက်ခြင်းမရှိဘဲမတ်ရနိုင်မှာမတ်တရနိုင်မှာဖြစ်တယ်ယေရှုခရစ်တော်အထဲ၌နေခြင်းဆိုတာကယေရှုပေးထားတဲ့ပြည့်ညက်တွေကိုလိုက်နာကျင့်သုံးတဲ့အတ္တရှိခြင်းဖြစ်တယ်ယေရှုပေးထားတဲ့ပြည့်ညက်ဆိုတာကိုယ်နဲ့ဆက်ဆိုင်တော်သူကိုယ်နဲ့အမြတ်ချစ်တတ်ခြင်းကိုယ်အပေါ်မှာပြုစီခြင်းတဲ့အတိုင်းသူများအပေါ်မှာပြုတတ်ခြင်းအဲ့ဒါကယေရှုခရစ်တော်အထဲ၌နေတဲ့သူရဲ့အတ္တဖြစ်တယ်အဲ့ဒီလူတွေကဟူမှာဆက်ကြောက်ခြင်းရှိမှာမဟုတ်ဘူးအဲ့ဒါကြောင့်ကျွန်တော်တို့အတ္တထဲမှာယေရှုခရစ်တော်ထဲမှာကျွန်တော်တို့နေကြသလားမိဘတွေကိုယူတည်ခိုင်းတယ်ဆိုတာကျွန်တော်တို့ကကိုယ်နဲ့ဆက်ဆိုင်တဲ့သူကကိုယ့်ရဲ့မိဘတွေတဲ့ရဲ့လင်တဲ့မယားတဲ့သားသမီးတွေဖြစ်တယ်နောက်မှတဲ့ညီအကူမောင်နှမတွေတဲ့ရဲ့ဆွေမျိုးတွေဖြစ်တယ်ကိုယ်နဲ့ဆက်ဆိုင်တော့သူကိုယ်နဲ့အမြတ်ချစ်တတ်ခြင်းအဲ့ဒါကကျွန်တော်တို့အပေါ်မှာပြုစီလူတဲ့အတိုင်းသူများအပေါ်ပြုတတ်ခြင်းဆိုတာကယေရှုခရစ်တော်၌တည်နေတဲ့လူတွေရဲ့အတ္တဖြစ်တယ်ယေရှုပေးထားတဲ့ပြည့်ညက်တွေကိုလိုက်နာကျင့်သုံးတဲ့လူကအဲ့ဒီချိန်ကျရင်မျက်နာငယ်မှာမဟုတ်ဘူးရဲချင်းစွာမတ်တရတော့အခွင့်ကိုရမှာဖြစ်တယ်ဒီနေရာမှာအရာအလုံးအဲ့ဒီချိန်ကျရင်အရာအလုံးဟာပွင့်လင်း
ပွင့်လင်းမှာဖြစ်တယ်ဒီနေရာမှာ Greek စကားမှာဆိုရင် famiro ဆိုတဲ့အဓိပ္ပာယ် famiro ဆိုတဲ့စကားလုံး Greek စကားနဲ့သုံးထားတယ်အဲ့ဒါကဘာအဓိပ္ပာယ်လဲဆိုရင်ဝတ်ကွယ်ခြင်းမရှိပွင့်လင်းမြင်သာအောင်ပြချင်းဖြစ်တယ်ဘာမှဖုံးကွယ်မှုမရှိဘူးမြင်သာဆိုတာကျွန်တော်တို့အကုန်လုံးမြင်ရမှာဖြစ်တယ်အဲ့ဒီဟာကအဲ့ဒီထဲမှာကျွန်တော်တို့ကလူဝတ်စွာပြုတ်မူနေတဲ့အရာတွေနောက်ပြီးတော့ကျွန်တော်တို့ရဲ့စိတ်နှလုံးကြံစီတဲ့အရာတွေအဲ့ဒီချိန်မှာပေါ်လာမှာဖြစ်တယ်အဲ့ဒါကဘာမှအဟနတာမရှိဘူးမြင့်ပေါ်လာမှာဖြစ်တယ်ဒီဟာကမဿဲအခန်းကြီးလေးအငယ်20နှစ်မှာမာကုအခန်းကြီးလေးအငယ်20နှစ်မှာဆိုရင်စိတ်ကြွယ်ရာ၌ရှိသမျှတို့သည်ထင်ရှားလိမ့်မယ်ဝတ်ထားလက်ရှိသမျှတို့သည်လေပွင့်လင်းလိမ့်မယ်လို့ရှိထားတယ်နောက်ပြီးတော့တိကောအခန်းကြီးလေးအငယ်9မှာလည်းဘီကနေဖတ်လိုက်မယ်နော်မောင်မိုက်၌ဝတ်ထားသောအရာတို့ကိုပွင့်လင်းစီ၍စိတ်နှလုံးအကြံအစီများကိုထင်ရှားစီလက်တန်သောတခင်ဖျားကြွလာတော်မမူမီတိုင်အောင်အဘယ်သူအမှုကိုမြအဆုံးအဖြစ်မစီရင်ကြနဲ့ကြွလာတော်မူသောအခါအတီးဒုတ်သည်ဖျားတခင်ချီးမွမ်းတော်မူခြင်းကြည်ယူကိုခါရကြလက်တန်အဲ့ဒီနေရာမှာစိတ်ကြွယ်ရာ၌ရှိသမျှတို့သည်ထင်ရှားလိမ့်မယ်ကျွန်တော်တို့ကလူတွေကမတိပြီမဲ့ကျွန်တော်တို့အထဲမှာလူတယောက်ကိုကျွန်တော်တို့ချီးမွမ်းတလူနဲ့ခနဲ့တဲ့အရာတွေချီးမြှောက်တလူနဲ့ကျွန်တော်တို့ဆွေးချနေတဲ့အရာတွေအားပေးတလူနဲ့ကျွန်တော်တို့အတင်းတုပ်တဲ့အရာတွေရှိမှာတော့ပြူးစစ်စစ်နဲ့နောက်ွယ်မှာတော့ဟာဆိုပြီးတော့ကျွန်တော်တို့ဘာညာပြောတဲ့အရာတွေကျွန်တော်တို့စိတ်ထဲမှာရှိတဲ့ဘယ်သူမှမမြင်တဲ့စိတ်ကြွယ်ရမှာလူတွေမမြင်တဲ့နေရာမှာကျွန်တော်တို့လုပ်တဲ့အရာတွေအဲ့ဓာတွေအဲ့ဒီချိန်ကြရင်ပေါ်လာမှာဖြစ်တယ်လူတွေကိုကျွန်တော်တို့ကမစီရင်ဖို့အရေးကြီးတာဖြစ်တယ်နောက်ပြီးတော့ကျွန်တော်တို့ကဒီအဲ့ဒီနေရာမှာအဓိကအရေးကြီးတာကလူတွေအမြင်မှာတော့ကောင်းပြီမဲ့ဖယားကကျွန်တော်တို့ရဲ့အထဲစိတ်နှလုံးအထဲမှာရှိတဲ့အရာတွေဖယားကကောင်းကောင်းသိတာဖြစ်တယ်ကျွန်တော်တို့ကဥပမာအသင်းတော်တည်ထောင်တယ်ဆိုရင်လေအသင်းတော်တည်ထောင်ရတဲ့အကြောင်းရင်းအဲ့ဒါတွေကအရေးကြီးတယ်ကျွန်တော်တို့ဘာဖြစ်လို့အသင်းတော်တည်ထောင်လဲတည်ထောင်ရတဲ့အကြောင်းရင်းကျွန်တော်တို့ကဧဝံဂေလိတရားဟောတယ်ဘာဖြစ်လို့ကျွန်တော်တို့ဟောလဲဟောရတဲ့အကြောင်းရင်းအဲ့ဒီချိန်မှာပေါ်လာမှာဖြစ်တယ်ကျွန်တော်တို့ကနာမည်တစ်လုံးရချင်လို့လူတွေအထက်အမြင်ကြီးမှကြိုက်လို့ကျွန်တော်တို့မျက်နှာตาရဖို့တတ်ကျွန်တော်တို့ဟောပြောတဲ့အရာတွေအဲ့ဒီဘာကြောင့်ကျွန်တော်တို့ဟောပြောလဲဆိုတဲ့ခင်ဗျားဟောပြောရတဲ့အကြောင်းရင်းကိုအဲ့ဒီချိန်မှာပေါ်လာမှာဖြစ်တယ်ကျွန်တော်တို့အတင်းတော်တည်ထောင်တယ်ဆိုတာလေဘာဖြစ်လို့ကျွန်တော်တို့အတင်းတော်တည်ထောင်တယ်လဲတည်ထောင်ရတဲ့အကြောင်းရင်းတင်ကဥပမာအခွင့်ထူးခံချင်လို့အောရအာနာလွန်မှုချင်လို့ကျွန်တော်တို့နေရာထိုင်ခုံတွေကြိုက်လို့ကျွန်တော်တို့ဒီအတင်းတော်တည်ထောင်တယ်ဆိုရင်အဲ့ဒီချိန်ကြရင်တင်တည်ထောင်ရတဲ့အကြောင်းရင်းကဘုရားသခင်ကစေဝန်စားတယ်ယေရှုခရစ်တော်planရှိမှပေါ်လာမှာဖြစ်တယ်တရားဟောတယ်ဆိုရင်လေကျွန်တော်တို့နာမည်တစ်လုံးရဖို့တတ်နဲ့လူရဆွဲပြီးကျွန်တော်တို့ဟောပြောတဲ့အရာတွေဘာဖြစ်လို့တင်ဧဝံဂေလိတရားဟောရတဲ့အကြောင်းရင်းတွေအဲ့ဒီချိန်ချိန်ပေါ်လာမှာဖြစ်တယ်တင်နာမည်ရချင်လို့လူတွေ respect ပေးတာကြိုက်လို့ကိုဝမ်းအတွက်ပဲကျွန်တော်တို့ဟောပြောနေသလားယေရှုခရစ်တော်အတွက်ကျွန်တော်တို့ဟောပြောနေသလားအတင်းတော်တည်ထောင်တာလဲတကယ့်ကိုယေရှုခရစ်တော်ရဲ့တပည့်တော်တွေတကယ်မွေးထုတ်ခြင်းလို့ကျွန်တော်တို့အ
တင်းတော်တည်ထောင်တာလားတရားဟောရင်လည်းကျွန်တော်တို့တကယ်ပြုတ်ဆုံးနေတဲ့ဝိညာဉ်လမ်းမနေတဲ့ဝိညာဉ်တွေကိုစာငတ်လို့တင်ဟောပြောနေသလားအဲ့ဒါတွေပေါ်လာမှာဖြစ်တယ်ကျွန်တော်တို့ဘာဖြစ်လို့လုပ်ရလဲလုပ်ရတဲ့အကြောင်းရင်းကအရေးကြီးတယ်လူတယောက်ကိုကူညီတယ်ဆိုတာလေဘာဖြစ်လို့ကူညီလဲကူညီရတဲ့အကြောင်းရင်းကဘုရားကစိတ်ဝင်စားတယ်အဲ့ဒါတွေယေရှုခရစ်တော်ပြန်ရှိမှပေါ်လာမှာဖြစ်တယ်သူစီကနေပြန်ကူညီတဲ့အရာကိုကြိုက်လို့တင်ကူညီတဲ့အရာတွေအဲ့ဒါတွေပေါ်လာမှာတကယ်ကိုမေတ္တာဂရုဏာနဲ့တနာကျင်နာလို့တင်စေတနာတတ်နဲ့ကူညီတဲ့အရာတွေအဲ့ဒါတွေကမိထဲမှာလောင်မှာမဟုတ်ဘူးကျင်ခဲ့မဲ့အရာတွေဖြစ်တယ်ကျွန်တော်တို့ကနာမည်ရချစ်လို့ကုကျူအတွက်ကျွန်တော်တို့ဟောပြောတော်တဲ့အရာတွေမိနဲ့ရှုတဲ့အခါမှာလောင်ကျွမ်းမဲ့အရာတွေဖြစ်တယ်အဲ့ဒါတွေယေရှုခရစ်တော်ပြန်ရှိမှပေါ်လာရမှာကျွန်တော်တို့ဖခင်ကြောင်းလာကြတယ်ဘာဖြစ်လို့ကျွန်တော်တို့ဖခင်ကြောင်းလာရတယ်လဲဖခင်ကိုတကယ်စာငတ်လို့ဒီနေ့ဖခင်တကယ်ကငါ့ကိုဘာဖွင့်ပြမလဲဆိုပြီးတော့စာငတ်တဲ့စိတ်နှလုံးအဲ့ဒီလာရတဲ့အကြောင်းရင်းစာငတ်တဲ့စိတ်နှလုံးဖခင်တကယ်ကနေတဲ့တယ်ဇေခဲဆိုရင်လေသူကယူလူတော့မဟုတ်ဘူးအခုကောက်တဲ့ဆရာကြီးဖြစ်တယ်လူကြီးဖြစ်တယ်ဒါပေမဲ့ယေရှုလာမယ်ဆိုတဲ့အခါမှာသူကတစ်ပင်ပေါ်မှာတက်ပြီးတော့ယေရှုကိုဆောင်တယ်ကျွန်တော်တို့ဆိုရင်ငါအသက်အရွယ်နဲ့အစမပြေပါဘူးကလေးကြနေတာပဲမကောင်းပါဘူးဆိုပြီးတော့ကျွန်တော်တို့ကအမျိုးမျိုးစဉ်းစားမှာနော်ဒါပေမဲ့ယေရှုကဆာငတ်တယ်ဒီဖျားကိုဆာငတ်တယ်အဲ့ဒီနှလုံးသားကိုယေရှုကတည်တယ်အဲ့ဒါကြောင့်ကျွန်တော်တို့ကဆာငတ်တဲ့နှလုံးသားအထဲမှာကျွန်တော်တို့ဘာဖြစ်လို့လုပ်ရလဲလုပ်ရတဲ့အကြောင်းရင်းတွေအဲ့ဒီယေရှုခရစ်တော်ပြန်ရှိမှပေါ်လာကြမှာဖြစ်တယ်နောက်ပြီးတော့ကျွန်တော်တို့စကားပြောတဲ့အရာတွေအဲ့ဒီဟာတွေလည်းပေါ်လာမှာဖြစ်တယ်မာသဲအခန်းကြီး7အငယ်36ကနေ39ကိုတစ်ချက်လောက်ဖတ်ကြည့်မယ်ငါဆိုရီကလူတို့သည်အကျူးမဲ့သောစကားကိုပြောသည်များအတွက်တရားဆုံးဖြတ်သောနေ့၌စစ်ကြောချင်းကိုခါရကြလတန်တင်စကားများအဖြစ်တင်ဒီအပြစ်လွတ်လိမ့်မည်တော့မဟုတ်တင်စကားများအဖြစ်အပြစ်စီရင်ချင်းကိုခါရလိမ့်မည်ဟုတ်မိန့်တော်မူ၏ဒီနေရာမှာကျွန်တော်တို့ပြောတဲ့စကားကြောင့်စစ်ကြောချင်းကိုခါရကြလတန်အဲ့ဒီချိန်ကြရင်ယေရှုခရစ်တော်ရဲ့planရှိမှရောက်တဲ့အခါမှာကျွန်တော်တို့ပြောသွားတဲ့အရာတွေကပေါ်လာမှာဖြစ်တယ်ကျွန်တော်တို့ဘာတွေပြောသွားလဲပြောသွားတဲ့အရာတွေအပေါ်မှာအပြစ်လွတ်ခြင်းမဟုတ်ဘူးဆိုရင်အပြစ်စီရင်ခြင်းဒီနှစ်ခုကျွန်တော်တို့ရင်ဆိုင်ရမှာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ဟောပြောတဲ့အဲဝင်ဂီလိတွေနှုတ်ကပတ်တော်တွေကိုကျွန်တော်တို့လူရဆွဲပြီးကျွန်တော်တို့ကျမ်းစာကိုလူရဆွဲပြီးကျွန်တော်တို့မာယွန်းစွာတုန်တင်တဲ့အရာတွေအဲ့ဒီချိန်ကြရင်ယေရှုခရစ်တော်ပြန်ရှိမှာပေါ်လာမှာဖြစ်တယ်ကျွန်တော်တို့ဟောပြောတဲ့အရာတွေအမတန်မှအရေးကြီးတယ်အစိတ်စာမိရင်လူတယောက်ပဲတည်တယ်မာယွန်းတဲ့ဩဝါဒကျွန်တော်တို့ပြောမိရင်လူမြောက်များစွာတည်နိုင်တာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ကနှုတ်ကပတ်တော်တွေကိုကျွန်တော်တို့ဟောပြောတဲ့နေရာမှာတချို့တွေကတိုက်တလူဟောပြောကြတယ်ဒါပေမဲ့ကျွန်တော်တို့တနေ့ကျရင်ယေရှုခရစ်တော် plan ရှိမှအဲ့ဒါတွေပြင်ကြမယ်ဆိုတော့ဖယားအလူတော်နဲ့မငီတဲ့နှုတ်ကပတ်တော်တော့ကျွန်တော်တို့ပြောမှာမဟုတ်ဘူးကျွန်တော်ဖယားကိုကြောက်တယ်အဲ့ဒါကြောင့်ကျွန်တော်တို့တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့ကိုဖွင့်ပြတဲ့အခါနှုတ်ကပတ်တော်ကိုကျွန်တော်တို့နဲ့နေစွာနားလည်ရတော့အခုပြင်ဆင်ပြတာဖြစ်တယ်ကျွန်တော်တို့ကတခါတလေကြည့်ရင်ကျမ်းစာတွေပါတွေဖတ်တဲ့အခါမှာလဲ direct အဓိပ္ပာယ်ယူတဲ့အရာတွေရှိတယ်
အပေါ်အောက်ကြည့်ပြီးအတိတ်ပဲဖွင့်တဲ့အရာတွေရှိတယ်တချို့ကျမ်းပိုက်တို့ဆိုရင်လည်းနောက်ဆက်တွဲကျမ်းပိုက်တွေနဲ့တွဲပြီးကျွန်တော်တို့ဖတ်တဲ့အရာတွေရှိတယ်အဲ့ဒါကြောင့်ကျွန်တော်တို့ကောင်းမဲ့ထင်တဲ့အတိုင်းကျွန်တော်တို့တန်ရှင်တော်ဝိညာဉ်တော်ရဲ့ဖွင့်ပြခြင်းမရှိပဲကျွန်တော်တို့စိတ်ကျွန်တော်တို့ခါယူချက်တဲ့ညီလို့ကျွန်တော်တို့လူရဆွဲပြီးကျွန်တော်တို့မပြောတော့ဘူးအမတန်မှအရေးကြီးတာဖြစ်တယ်အဲ့ဒီဟာတွေကျွန်တော်တို့ပြောထွက်သွားတဲ့အရာတွေမာယွန်းတဲ့ဩဝါဒတွေကျွန်တော်တို့ပြောမိရင်အဲ့ဒီချိန်ကြရင်ကျွန်တော်တို့ဒီအကျိုးကိုကျွန်တော်တို့အကျိုးစစ်ကိုခါရမှာဖြစ်တယ်အဲ့ဒါတွေကတရားဟောဆရာတွေအဝင်ကလေးဆရာတွေအတွက်အမတန်မှအရေးကြီးတယ်ကျွန်တော်အတွက်လည်းအရေးကြီးတယ်ကျွန်တော်ကတရားဟောတဲ့လူတွေကအရင်တုန်းကကျွန်တော်ကဒီလိုယူယူလေးပဲထင်တာလေအပြောကောင်းရင်ရပြီလို့ကျွန်တော်ထင်တာမဟုတ်ဘူးတကက်ကိုကြောက်စရာကောင်းတာတော့တရားဟောတာပြောမားတယ်လူရဆွဲပြီးခင်ဗျာပြောမိတဲ့အရာလူဝိညာဉ်အများကြီးထိခိုက်နိုင်တယ်အဲ့ဒါကြောင့်အဲ့ဒီထိခိုက်တဲ့ဝိညာဉ်တွေတင့်ကြောင်ဒီဟာဖြစ်လာတဲ့အရာတွေကျွန်တော်တို့ရင်ဆိုင်ရမှာဖြစ်တယ်ယေရှုခရစ်တော်ပြန်စီမှာကျွန်တော်တို့ရင်ဆိုင်မယ့်အရာတွေဖြစ်တယ်ကျွန်တော်တို့ကျင့်နေတဲ့အကျင့်နဲ့ဆိုင်တဲ့အရာတွေအဲ့ဒါကအဖက်အခန်းကြီး6အငယ်10မှာကောင်းသောအကျင့်ကိုကျင့်နေတော့သူမေရိကာဂျွန်ဖြစ်စီလူလွတ်ဖြစ်စီဖျားတခင်ဤလက်တော်မှာအကျိုးကိုခါရလိမ့်မယ်ဟုတ်တိမတ်ကြလောကျွန်တော်တို့ကျင့်နေတဲ့အကျင့်တွေလေယုံကြည်သူမှရင်ဘယ်သူမဆိုကျွန်တော်တို့ပြုတဲ့အတိုင်းအကျိုးကိုရမှာဖြစ်တယ်ကျွန်တော်တို့ကတခါတလေကြိုက်ရင်ဖယားကိုကျွန်တော်တို့ယူတည်လို့ဖယားကိုချစ်လို့တင်ကအယက်ကိုတောက်ချင်ရက်တာနဲ့အဲ့ဒီအယက်ကိုမတောက်ပဲနဲ့တင်စွန့်တဲ့အရာတွေအဲ့ဒါတွေကဖယားကတမတ်တာထားတာဖြစ်တယ်နောက်ပြီးတော့လူတယောက်ကတင့်ကိုမတရားဆွတဲ့စော်ကားတယ်တင်ကဒေါတာထွက်တယ်ဒါပေမဲ့ယေရှုချစ်လို့တင်ကမတုံ့ပြန်ပဲတင်ကတီးခံတဲ့အရာတွေအဲ့ဒါတွေကယေရှုခရစ်တော်ပြန်စီမှာပေါ်လာမယ်မင်းနဲ့ဆုတဲ့အခါမလုံကျွမ်းမဲ့အရာတွေဖြစ်တယ်အဲ့ဒီအကျိုးဆက်တွေကိုကျွန်တော်တို့အဲ့ဒီချိန်ကြရင်အကျိုးကိုခံစားရမှာဖြစ်တယ်ကျွန်တော်တို့လုပ်တဲ့အရာကျွန်တော်တို့ကောင်းတဲ့အကျင့်ကျွန်တော်တို့ပြုတဲ့အရာတွေကအလကားမဟုတ်ဘူးတနည်းကြရင်အကျိုးကိုခံစားရမှာဖြစ်တယ်လူတွေကမတရားစော်ကားတဲ့အခါတင်တီးခံပြီးတော့တင်ခွတ်လွတ်တဲ့အရာတွေတင်နားလဲပြီးတဲ့အရာတွေတင်စေတနာနဲ့သူများကိုကူညီပြီးတဲ့အရာတွေအဲ့ဒါတွေကအလကားမဟုတ်ဘူးဖယားကိုချစ်လို့တင်လုပ်တဲ့အရာတွေကဖယားကအကောင်းမှတ်ထားတယ်အဲ့ဒီအကျိုးတွေကိုယေရှုခရစ်တော်ပြန်ရှိမှကျွန်တော်တို့အကျိုးကိုခံစားရမှာဖြစ်တယ်နောက်ပြီးတော့ကောင်းကင်ဘုံမှာစီးစိမ်ဘန္တာရှိတာဖြစ်တယ်ကျွန်တော်တို့အတွက်ကောင်းကင်ဘုံမှာစီးစိမ်ဘန္တာရှိတယ်အဲ့ဒီကောင်းကင်စီးစိမ်ကိုဝန်စားမလားမဝန်စားဘူးလားဆိုတဲ့အရာကဖယားအပေါ်မှာတစ္ဆာရှိခြင်းမရှိခြင်းအပေါ်မှာမူတည်တာဖြစ်တယ်အဲ့ဒီကျွန်တော်တို့ကောင်းကင်မှာကောင်းကင်စီးစိမ်ဝန်စားဖို့ကဖယားအပေါ်မှာတစ္ဆာရှိခြင်းမရှိခြင်းဆိုတဲ့အရာကအရင်ဆုံးမတဲ့အခန်းကြီး25အငယ်20ကိုအရင်ဆုံးဖတ်ကြည့်မယ်အရှင်ကလည်းတာဒုတစ္ဆာရှိသောငယ်သားကောင်းတင်းဒီအမှုငယ်၌တစ္ဆာဆောင်လိပြီများစွာသောအမှုအခွင့်ကိုတင်၌ငါအပ်ပြီးမည်တင်ဤတခင်နှင့်အတူစီးစိမ်ကိုဝင်စားလို့ဟုတ်မိန့်တော်မူ၏အဲ့ဒီနေရာမှာဖယား၌တစ္ဆာရှိခြင်းဆိုတဲ့အရာကပါလဲဆိုရင်ကျွန်တော်တို့ဖယားကလူတိုင်းကိုတာလင်အတီးတီးပေးထားတယ်တချို့တော့ဆိုရင်တချင်းဆိုတဲ့ကောင်းတဲ့တာလင်ပေးထားတယ်တချို့တော့ဆိုရင်တရားဟောကောင်းတဲ့တာလင်တွေပေးထားတယ်တချို့တော့ဆိုရင် musician တွေပေးထားတယ်အမျိုးပေးထားတယ်အဲ့ဒါဖယားပေးထားတဲ့တာလင်ကိုတင်ကတစ္ဆာရှိစွာဖယားအတွက်ပြင်သုံးတဲ့အရာက
ဖယားအပေါ်မှာသစ္စာရှိခြင်းဖြစ်တယ်ဖယားပေးထားတဲ့တာလင်ကိုကျွန်တော်တို့ကတချို့တွေကကိုယ့်အတွက်ပဲတုံးတယ်တချင်းစုကောင်းတယ်ဆိုရင်အဲ့ဒီတချင်းစုကောင်းတဲ့ဟာကလူတွေကသူ့ကိုဟာဒီကောင်ကကောင်းတယ်ဆိုပြီးတော့လက်မထောင်ဖို့တတ်ပဲသူတို့အလွယ်သုံးစားပြုတ်တဲ့လူတွေရှိတယ် music တီးရလဲသူတို့ဖယားเจ้าမှာမတီးဘူး night club တွေမှာဒီ state စုမှာသူတို့နာမည်ရဖို့သူတို့ချီနပ်ဖို့သူတို့ပြုံးစွန်ဖို့တုံးတဲ့လူတွေမြောက်များစွာရှိတယ်ကျွန်တော်တို့ကဖယားအပေါ်မှာ music ဆရာတွေ music တီးတဲ့လူတွေကတင်တတ်တဲ့ music နဲ့ဖယားပေါ်မှာတစ္ဆာရှိစွာပြင်အသုံးပြုခြင်းအဲ့ဒါတွေကစီးစိမ်တခင်နဲ့အတူစီးစိမ်ကိုဝန်စားမဲ့လူတွေဖြစ်တယ်တင်တချင်းစုကောင်းလို့ဖယားအတွက်တင်ကဆူတဲ့အရာဖယားဘုံတော်ထင်ရှားဖို့အတွက်ဖယားနိုင်ငံအတွက်တင်ပေးစပ်ပြီးတော့ဖယားအတွက်ဆူတဲ့အရာတွေအဲ့ဒီဟာတွေကကောင်းကင်ဘုံမှာကျွန်တော်တို့စီးစိမ်ဝန်စားတဲ့အခါမှာအဲ့ဒီအကျိုးဆက်တွေကိုကျွန်တော်တို့ရမှာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ကဖယားပေးထားတဲ့ကျွန်တော်တို့ရဲ့talent တွေကျွန်တော်တို့ရဲ့ကျွမ်းကျင်မှုဘိုက်ကနေအဖက်ဖက်ကနေကျွန်တော်တို့ဖယားဘုံတော်ထင်ရှားဖို့အတတ်နိုင်ဆုံးပါဝင်ပြီးကျွန်တော်တို့ဖယားအမှုဆောင်တာအဲ့ဒါတွေကဖယားသခင်ကတတ်မှတ်တယ်မမိဘူးနောက်ဆုံးမှာအိမ်သားထဲမှာတော့မှအတင်းတော်မှာအမိုက်တစ်ခုကျသွားတာတင်ကောက်တာတော့မှအဲ့ဒါတွေဖယားကတတ်မှတ်တယ်မမိဘူးမှတ်ထားတယ်အဲ့ဒါဖယားအမှုတော်ဆောင်တာပဲဖြစ်တယ်ကျွန်တော်တို့တတ်တဲ့အမှုနဲ့ဖယားကိုဘုံတော်အတွက်ကျွန်တော်တို့ပြင်လုတ်ပြီးတဲ့အရာတွေကဖယားအပေါ်မှာသစ္စာရှိခြင်းဖြစ်တယ်တရားဟောတယ်ဆိုရင်လည်းကျွန်တော်တို့ကနာမည်ကောင်းရချင်လို့လူတွေအထက်အမြင့်ကြီးချင်လို့ကျွန်တော်တို့ဟောတာတတ်မဟုတ်ပဲယေရှုခရစ်တော်ကိုသိဖို့ဂျေယုတော်ကိုနားလည်ဖို့ဖယားကိုမြင်နိုင်ဖို့အဲ့ဒီအတွက်ပျောက်ဆုံးတဲ့ဝိညာဉ်လမ်းမနေတဲ့ဝိညာဉ်တွေလမ်းမှန်ပြင်ရောက်အောင်ကျွန်တော်တို့ဟောပြောတဲ့အရာတွေအဲ့ဒါတွေကဘုရားအပေါ်မှာသစ္စာရှိခြင်းဖြစ်တယ်အခုတရားဟောရှာတွေမြောက်များစွာကျွန်တော်တို့သိကြမှာပဲသူတို့ကသူတို့တတ်တဲ့ဘုရားပေးထားတဲ့သူတို့တတ်ကြွတဲ့အရာတွေကိုအလွယ်သုံးစားပြုတယ်ဘုရားအတွက်မတုံတော့ဘူးသူတို့ဝန်အတွက်သူတို့အောင်မြင်မှုအတွက်သူတို့အတွက်ပဲလွယ်မစွာအတုံးပြုနေတဲ့လူတွေအဲ့ဒီလူတွေကယေရှုခရစ်တော်ပလင်ရှိမှရောက်တဲ့အခါအဲ့ဒါတွေကျွန်တော်တို့ရင်ဆိုင်ရမှာဖြစ်တယ်အဲ့ဒီအကျိုးကိုကျွန်တော်တို့ခံစားရမှာဖြစ်တယ်ကျွန်တော်တို့ဘယ်လိုတုံးကြလဲဖယားအတွက်တင်ငါမသိဘူးမဟုတ်ဘူးငါဘာမှမတတ်ဘူးမဟုတ်ဘူးဖယားပေးထားတဲ့တဲ့ရဲ့အစွမ်းနဲ့လှုပ်လေသမျှအတွက်အရာအလုံးဟာဖယားအပေါ်မှာတစ္ဆာရှိခြင်းဖြစ်တယ်။ကောင်းကင်မှာဗန္ဒာဝန်စားတဲ့အခါမှာကျွန်တော်တို့အဲ့ဒီအကျိုးကိုရမှာဖြစ်တယ်။တရားဟောဆရာမဟုတ်လို့ကျွန်တော်တို့အဲဝင်ကြီးလေးဆရာမဟုတ်လို့အခြားလူတွေထက်ကျွန်တော်တို့ဟာပူကြီးသွားတာမဟုတ်ဘူး။ music ဆရာတွေတချင်းဆိုတဲ့လူတွေကျွန်တော်တို့ကောင်းကင်ဘုံမှာဆူရတဲ့အခါအတူတူပဲကျွန်တော်တို့ကတရားဟောဆရာကပူများတယ်တချင်းဆိုတာကပူနေတယ်မဟုတ်ဘူးနော်ကျွန်တော်တို့ကတစ္ဆာဖယားအပေါ်မှာတစ္ဆာရှိတဲ့အပေါ်မှာဖယားကမြတ်တဆိုပြီးမှဖြစ်တယ်ဘယ်သူမျက်နှာမှာထောက်မှာမဟုတ်ဘူးဘယ်သူကမှမျက်နှာမှာမထောက်ဘူးအဲ့ဒီချိန်ချက်မြတ်တဆိုပြီးမှကျွန်တော်တို့တတ်ဆွမ်းတဲ့အရာနဲ့ဖယားအတွက်လုပ်တဲ့အရာဟူသမျှအဲ့ဒီချိန်ချက်ရင်ကျွန်တော်အကျိုးဖြစ်ကိုခါရမှာဖြစ်တယ်နောက်ပြီးကျွန်တော်တို့ယုံကြည်သူတွေကမိမိအပြစ်ရှိကြောင်းကိုကျွန်တော်တို့ဝန်ခံပြီးနောင်တတရားနဲ့ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ရှင်အသက်တကယ်အဖြစ်စိတ်နှလုံးနဲ့ကျွန်တော်တို့ယုံကြည်လက်ခံတဲ့အခါမှာ
ထာဝရအသက်ကိုရပြီဖြစ်တယ်အပစ်စီရင်ချင်းဆိုတာကထာဝရတီချင်းနဲ့ကင်းလွတ်ရတဲ့အခါမှာအပစ်ကျွန်တော်တို့ကယေရှုခရစ်တော်ကိုယုံကြည်တဲ့အခါမှာကျွန်တော်တို့ထာဝရအပစ်နဲ့တီချင်းနဲ့ကျွန်တော်တို့လွတ်ရတယ်ဒါပေမဲ့ကျွန်တော်တို့ရဲ့အသက်တာမှာဖျားပေါ်တစ္ဆာစီချင်းမရှိချင်းဖျားစကားနာခံချင်းမနာခံချင်းမိမိပြုတဲ့အချင်းကောင်းမကောင်းရှိတဲ့အတိုင်းကျွန်တော်တို့အပြစ်ကိုခါရကြမှာဖြစ်တယ်အဲ့ဒါကနိကောအခန်းကြီး90မှာတွေ့ရတယ်နောက်ပြီးကလောသဲအခန်းကြီး3အငယ်24-25ကိုတစ်ချက်လောက်ပတ်ကြည့်မယ်တင်တို့ဒီတခင်ခရစ်တော်ဤအစီကူခံကြသည်ဖြစ်၍အမွေတော်တီးဟုသောအကျိုးကူထူတခင်ဤလက်တော်မှခံရကြလိမ့်မည်ဟုတိမကြလောမတရားသောအမှုကိုပြုတော်သူမေဒီကမိမိပြုသောအမှု၏အကျိုးအပြစ်ကိုခံရလိမ့်မည်အဘယ်မျက်နာကိုမှမတော်မမူကျွန်တော်တို့ပြုတဲ့အရာကျွန်တော်တို့ယေရှုခရစ်တော်ကိုအစီခံတဲ့နေရာမှာကျွန်တော်တို့အမွေတော်ဆိုတဲ့အကျိုးကိုဖျားသခင်ရဲ့လက်တော်မှာခံရကြမှာဖြစ်တယ်။ Now ဒီတနာချာအခန်းကြီး7:14တစ်ချက်လောက်ကြည့်ကြမယ်။အကြောင်းမူကားဖျားသခင်ဒီခတ်သိမ်းသောဝတ်ထားခြင်းမှစ၍အလုံးစုံသောအမှုကောင်းမကောင်းရှိသည့်အတိုင်းစစ်ကြော၍တရားသဖြင့်စီရင်တော်မူလက်တံဒီနေရာမှာကျွန်တော်တို့ပြုတဲ့အရာတွေကောင်းမကောင်းရှိတဲ့အပေါ်မှာတရားသဖြင့်စီရင်တော်မှာဖြစ်တယ်။ Now ယုံကြည်သူတွေညီကူမောင်နှမတို့ကျွန်တော်တို့ကဖျားနာမတော်ကိုထောက်ပြီးမေတ္တာစိတ်နဲ့အခြားယုံကြည်သူတွေအပေါ်မှာပြုခဲ့တဲ့အရာဒီအပေါ်မှာအကျိုးကိုဘုရားသခင်ကပြီးမှဖြစ်တယ်ဟေဘရုအခန်းကြီး6အငယ်30မှာဆိုရင်အကြောင်းမူကားတင်တို့ဒီတန်ရှင်းတို့ကိုအထက်ကလှုပ်ကြွေးဒီတာမကယခုပင်လှုပ်ကြွေးခြင်းအမှုကို၎င်းထူတော့ပြုသောအားဖြင့်နာမတော်ကိုထောက်၍ပြုသောမေတ္တာကို၎င်းဘုရားသခင်သည်မိလျှော့သည့်တိုင်အောင်အဓမ္မအမှုကိုပြုတော်မူသည်မဟုတ်ကျွန်တော်တို့ကယေရှုခရစ်တော်ကိုယေရှုခရစ်တော်ကိုကျွန်တော်တို့ယုံကြည်တဲ့အခါမှာယုံကြည်သူညီအကူမောင်နှမတွေအပေါ်မှာကျွန်တော်တို့မေတ္တာနဲ့လှုပ်ကြွေးခဲ့တဲ့ပြုမှုခဲ့တဲ့အရာတွေကဖယားသခင်ကကောင်းကောင်းမှတ်ထားတာဖြစ်တယ်ခုနကျွန်တော်တို့ကျမ်းပိုက်ကိုဖတ်သွားတာဖြစ်တယ်မဿဲ25:35ကနေ40မှာကျွန်တော်တို့ခုနကျွန်တော်တို့ဖတ်ပြီးပြီဖြစ်တယ်အဲ့ဒီချိန်မှာဘုရားသခင်ကငါမွတ်တိန်သောအခါတဲ့သူမွတ်တိန်သောအခါကြွေးကြတယ်တဲ့နော်သူရင်ငတ်တဲ့အခါသူရေတောက်ဖို့ရေပြီးကြတယ်လို့ပြောတယ်အဲ့ဒါဖြစ်တဲ့အခါမှာအဲ့ဝတ်ကိုပြုတ်ကြတယ်တဲ့အဝတ်ချီးရှိတဲ့အခါမှာအဝတ်နဲ့ဖုံးလွှမ်းတယ်တဲ့အနာရောဂါဆွဲတဲ့အခါမှာကြည်စုပြုတ်စုကြ၏ထောင်ထဲမှာနေတဲ့အခါသူ့ထံတို့လာကြတယ်တဲ့ဒီနေရာမှာကျွန်တော်တို့ကယုံကြည်သူတွေညီအကူမောင်နှမတွေဒုက္ခရောက်နေတဲ့လူပြဿနာရှိနေတဲ့လူခက်ခဲဒုက္ခရောက်နေတဲ့လူတွေအပေါ်မှာကျွန်တော်တို့ပြုစုတဲ့အရာကဖယားအပေါ်မှာပြုစုတဲ့အရာတွေဖြစ်တယ်။အဲဒါကြောင့်ကျွန်တော်တို့အသင်းတော်မှာလည်းနာယီတာယီဆိုတာကျွန်တော်တို့ရှိတယ်။အဲဒါတွေကကိုအပေါ်မှာပြုစီခြင်းတဲ့အတိုင်းသူများအပေါ်မှာပြုပါဆိုတဲ့ယေရှုပြီးထားတဲ့ပြည့်ညက်ကိုကျွန်တော်တို့လိုက်နာကျင့်သုံးခြင်းဖြစ်တယ်။ကျွန်တော်တို့လူတယောက်တည်သွားတယ်ဆိုရင်ဘယ်လောက်ပြီးမယ်ဆိုတဲ့အရာတွေရှိတယ်။ချင်းအောင်သွားတယ်ဆိုရင်ဒီလိုစကူကြီးလေဆိုတာအဲ့ဒါတွေကကျမ်းစာထဲမှာယေရှုပြည့်ညက်တွေကိုကျွန်တော်တို့ဘုရားကျောင်းမှာအသက်တာနဲ့လိုက်ရှောက်တဲ့အရာဖြစ်တယ်။အဲ့ဒါကကိုယ့်အပေါ်ပြုစီခြင်းတဲ့တိုင်သူများကိုပြုတတ်ခြင်းဖြစ်တယ်
အဲ့ဒါတခါတလေကြက်ရင်ကျွန်တော်တို့ကအဲ့ဒီလူပုတ်ကူကိုပဲကြည့်ပြီးကျွန်တော်တို့သူတို့ကိုပြုစုတယ်လို့ကျွန်တော်တို့ထင်တတ်တယ်ဒါပေမဲ့ဒီထဲမှာငါရည်စားတဲ့အခါတင်တို့ရည်ကြွေးတယ်တဲ့သူတို့ကမသိဘူးတခင်ပဲချိန်မှာရည်စားတာလဲကျွန်တော်တို့ဘယ်ချိန်မှာကြွေးတာလဲသူတို့မသိဘူးဒါပေမဲ့ယုံကြည်သူတယောက်အပေါ်မှာတင်ကူညီတဲ့အရာပေးကမ်းတဲ့အရာအဲ့ဓာတွေကအဲ့ဒီလူပုတ်ကူကိုမဟုတ်ဘူးဖယားကိုပြုစုတာနဲ့အတူတူဖြစ်တယ်ကျွန်တော်တို့ရှင်ပေါလုလည်းသူလမ်းမှာယေရှုနဲ့တွေ့တဲ့အခါအလင်းတန်းကြီးကသူ့မျက်စိကိုကိုယ်စီတဲ့အခါမှာယေရှုကပြောလဲဘာဖြစ်လို့ငါ့ကိုနှိပ်စက်တာလဲရှင်ပေါလုကယေရှုကိုမနှိပ်စက်ပါဘူးယုံကြည်သူတွေပဲနှိပ်စက်တာနော်ယုံကြည်သူတွေပဲနှိပ်စက်တာဒါပေမဲ့ယေရှုကဘာဖြစ်လို့ငါ့ကိုနှိပ်စက်လဲယုံကြည်သူတွေအပေါ်မှာပြုတဲ့အရာဖယားသခင်ပေါ်မှာပြုတာနဲ့အတူတူဖြစ်တယ်ကျွန်တော်တို့စေတနာမေတ္တာနဲ့ကျွန်တော်တို့ဖယားကိုချစ်လို့လူတယောက်ကိုကျွန်တော်တို့ကူညီတဲ့အရာပေးကမ်းတဲ့အရာမဆတဲ့အရာအားပေးနေတဲ့အရာနှစ်သိမ့်တဲ့အရာအဲ့ဒါတွေကအဲ့ဒီပုံကူကိုကျွန်တော်တို့လုပ်တာမဟုတ်ပါဘူးဒီမှာငါ့ကိုပြုစုကြတယ်အခြားသူတွေကသူတို့ကမပြုစုဘူးရည်စားတဲ့လူရှိရလဲဂယုမဆိုင်ဘူးငါတို့အတဲတော်မငါနဲ့မဆိုင်ဘူးမလိုပါဘူးမတိတလူရောင်ဆောင်တယ်သူတို့ကလွှဲရှောင်တယ်ဒုက္ခရောက်နေတဲ့လူကူညီတဲ့တယ်ဆိုတာသူတို့တည့်ရတာနဲ့မတိတလူလူနဲ့သူတို့ရှောင်ပြီးသွားတယ်အဲ့ဒီလူတွေကိုသူဒုက္ခရောက်တဲ့အခါမကူညီဘူးလို့ပြောတယ်ဘုရားသခင်ကပြောတယ်ဒါပေမဲ့သူတို့ကမသိဘူးဘုရားသခင်ဆိုတာယုံကြည်သူတွေအပေါ်မှာပြုတဲ့အရာကဘုရားအပေါ်မှာပြုတယ်ဆိုတာကျွန်တော်မသိခဲ့ဘူးကျွန်တော်ပုံပြင်တစ်ခုကြားဘူးတယ်ခင်ဗျားတို့လည်းသိမလားတော့မသိဘူးအဲ့ဒီပုံပြင်ကမုတ်ဆုမတယောက်သူကအိမ်မက်ယူပါယုံထဲမှာယေရှုခရစ်တော်ကတင့်စီမှာငါလာခဲ့ပြီဆိုပြီးတော့ပြောတယ်အဲ့ဒီချိန်မှာအရင်ကကိုချနေတခါပြောမှုတယ်တဲ့အဲ့ဒီဟာအဲ့ဒီချိန်မှာယေရှုခရစ်တော်လာမယ်ဆိုတော့သူအိမ်တန်တန်ရှင်းရှင်းလှုပ်ထားတယ်ကောင်းဆုံးပြင်ဆင်ထားတယ်နောက်ပြီးတော့သူစားဖို့ဆိုရင်လည်းအဟင်းကောင်းကောင်းတွေချက်ထားတယ်အဲ့ဒီချိန်မှာတရောင်းစားတယောက်ဝင်လာပြီးတော့ငါပိုက်စားတယ်စားရှိလားဆိုတဲ့အခါမှာသူကဒီနေ့ငါအဲ့ဒါအထူးအဲ့ဒါရှိတယ်အဲ့ဒါကြောင့် तू မရောက်မချင်းတဲ့စားလို့မရဘူး तू အတကောင်းဆုံးပြင်ဆင်ထားတာအဲ့ဒီပြင်ဆင်တဲ့ကအဲ့ဒီအထူးအဲ့ဒါတော့ဖြစ်တယ်တဲ့အတော့မဟုတ်ဘူးဆိုတော့ညှိလိုက်တယ်နောက်ပြီးတော့နောက်တစ်ယောက်ရောက်လာတယ်ဒုက္ခရောက်တဲ့လူတစ်ယောက်ရောက်လာတယ်အဲ့ဒီချိန်မှာ तू ကပိုက်ဆံတောင်းတဲ့အခါမှာ तू ကမပေးဘူးငါရေတောက်ချင်တယ်ရေပေးပါဆိုပြီးတော့တောင်းတဲ့အခါမှာ तू ကငါမှအထူးအဲ့ဒါရှိတယ်တဲ့တော့မရှိဘူးဆိုတော့ငင်းလိုက်တယ်ဒါပေမဲ့အဲ့ဒါနဲ့ तू ကမူချုပ်သွားပြီမလာတော့ဘူး तू ထင်တာကယေရှုကဘယ်လိုလာမလဲဘုံတကူတော့ပုံစံနဲ့ तू ထင်တဲ့အတိုင်း तू မလာတော့ तू ကနောက်ဆုံးမှာ तू မေးတာပေါ့ညချက်ရဲ့ तू ကိုမေးတယ်ယေရှုကလာမယ်ဆိုတော့ငါကောင်းအင်္ဂလိပ်တန်ရှင်းကြီးလောက်ထားတယ်ဟန်လေကောင်းချက်ထားတယ်ခင်ဗျမလာဘူးတဲ့ငါနှခါလာတယ်အဲ့ဒီတော့မှတရောင်းစားလာတဲ့လူကကျွန်တော်ပဲဖြစ်တယ်အဲ့ဒီတော့မှမုဆုမလာတဲ့သူကလည်းကျွန်တော်ပဲဖြစ်တယ်ခင်ဗျကမပေးဘူးတဲ့ယေရှုမတည်ငါပေးတာပေါ့ကျွန်တော်မတည်လို့လေတဲ့အဲ့ဒါနဲ့ကျွန်တော်ပြောချင်တဲ့အရာကကျွန်တော်တို့ကလူပုဂ္ဂိုလ်ကိုကြည့်ပြီးကျွန်တော်တို့ကြည့်စုတတ်တယ်လူတယောက်အပေါ်မှာဒုက္ခရောက်နေတဲ့လူတွေအပေါ်မှာကျွန်တော်တို့ပြုတ်တဲ့အရာတွေကအဲ့ဒီလူမဟုတ်ဘူးယေရှုကိုပြုတာနဲ့အတူတူပဲဖြစ်တယ်ကျွန်တော်တို့ထင်တယ်လို့ယေရှုကမလာဘူး
အငယ်ဆုံးသောသူကိုပြုစုခြင်းကယေရှုကိုပြုစုခြင်းဘုရားသခင်ကိုပြုစုခြင်းနဲ့အတူတူဖြစ်တယ်ဆိုတော့ကျွန်တော်တို့တည်ထားဖို့အမတ်တာမှာအရေးကြီးတဲ့အရာဖြစ်တယ်နောက်ပြီးတော့အဲ့ဒီကောင်းကင်ဘုံမှာယုံကြည်သူတွေတယောက်နဲ့တယောက် position တူမှာမဟုတ်ဘူးအဲ့ဒါကမာသဲခန်းချင်းငါစေကူမှာပြောလဲဆိုရင်သူကြောင့်အကျဉ်သူဒီအငယ်ဆုံးသောပင်ငယ်တစ်ခုကိုကိုယ်တိုင်လွန်ကျူး၍သူတပါတော့အားလေသူအတူတွန်တင်၏သူသူဒီကောင်းကင်ဘုံ၌အငယ်ဆုံးသောသူဖြစ်လိမ့်မည်အကျဉ်သူဒီကိုယ်တိုင်ကျင့်၍သူတပါတော့အားလေတွန်တင်၏သူသူဒီကောင်းကင်နိုင်ငံ၌အကြီးဆုံးသောသူဖြစ်လိမ့်မည်အငယ်ဆုံးဖြစ်မဲ့လူအကြီးဆုံးဖြစ်မဲ့လူရှိတယ်အဲ့ဒါကြောင့်အဲ့ဒီနေရာမှာကျွန်တော်တို့ position ကတယောက်နဲ့တယောက်တူမှာမဟုတ်ဘူးကျွန်တော်တို့ကအဓိကတရားဟောဆရာတို့အဲ့ဒီကြီးတဲ့ဆရာတို့ကကျွန်တော်တို့တတိထားရမယ့်အရာကဘာလဲဆိုရင်မာယွန်းတဲ့ဩဝါဒတွေဖြစ်တယ်ကျွန်တော်တို့ကဒီမှာအငယ်ဆုံးတော့ပင်ငယ်တစ်ခုကိုကိုယ်တိုင်လုံခြုံတယ်ကျွန်တော်တို့ကိုယ်တိုင်မလျှောက်လားနိုင်တဲ့အရာတစ်ခုကိုကျွန်တော်တို့ကအဲ့ဒါဖျားအလူတော်မဟုတ်ဆိုတာကျွန်တော်တို့တည်ရတာနဲ့အခြားလူတယောက်ဒီလူကဘာမှမဖြစ်ပါဘူးဖျားကခွတ်လွတ်ပါတယ်ဆိုပြီးတော့ကျွန်တော်တို့ထပ်ဆင့်ပြီးတော့ပြောတဲ့အရာတွေလူတယောက်ကိုမားစီတယ်အဲ့ဒါတွေကကောင်းကင်ဘုံမှာအငယ်ဆုံးတော့သူဖြစ်လိမ့်မယ်လို့ပြောတယ်နော်တချို့တို့ဆိုရင်လေကတဲ့ချင်းကမဆုံးတော့ဘူးစိုက်တလူနေလို့ရတယ်စိုက်တလူနေလို့ရတယ်ဆိုပြီးတော့အဲ့ဒီကတဲ့ချင်းကိုကျွန်တော်တို့ကအပစ်လုပ်ဖို့လိုက်စင်လူဟောပြောတဲ့လူတွေလည်းမြောက်များဆိုရှိတယ်အဲ့ဒီဟာတွေကသူတို့ကလောကမှာကျွန်တော်တို့ကအမှုတော်ဆုံးယေခရစ်တော်တာတနာကိုဆောင်တဲ့လူတွေကျွန်တော်တို့ထင်ကြမယ်တချို့တော့ကလည်းချစ်ချင်းမေတ္တာအကြောင်းပြောတယ်ဒါပေမဲ့သူတို့မှာချစ်ချင်းမေတ္တာမရှိဘူးဟူခွေချဒီခွေချချမ်းသာတဲ့လူဆက်ဆံတာတမျိုးဆင်းရဲတဲ့လူဆက်ဆံတာတမျိုးဖြစ်သွားတယ်အဲ့ဒီလူတွေကဟူခွေချဒီခွေချလုပ်တဲ့လူတွေဒါပေမဲ့သူတို့ကဧဝံဂေလိတွေနှုတ်ကပတ်တော်ပြောတယ်ဘုရားကချစ်ချင်းမေတ္တာဖြစ်တယ်ပြောကြတယ်သူတို့ကတခါတလေကျွန်တော်စဉ်းစားတယ်ယေရှုခရစ်တော်ကဘယ်တော့မှမခွေချဘူးနော်ဒါပေမဲ့ကျွန်တော်တို့ခွေချပြီးတော့ငါမှုတော်ဆောင်ဖြစ်တယ်ငါခရစ်တော်တာတနာဆောင်တဲ့လူဖြစ်တယ်ဆိုတဲ့လူတွေကောင်းကင်ဘုံမှာအဲ့ဒီလူတွေကအငယ်ဆုံးတော့သူဖြစ်လိမ့်မယ်ယေရှုခရစ်တော်ကဘယ်တော့မှမခွေချဘူးဆိုရင်ကျွန်တော်တို့ခွေချနေပြီဆိုရင်ကျွန်တော်တို့ဘယ်သူအမှုဆောင်ကြတာလဲစဉ်းစားစရာဖြစ်တယ်ဘယ်သူမှဖယားတခင်ကမခွေချဘူးဆိုရင်ကျွန်တော်တို့လည်းဟိုခွေချဒီခွေချစရာမလိုဘူးတကယ်ယေရှုခရစ်တော်ရဲ့အမှုတော်ဆောင်လို့ဆိုရင်နောက်ပြီးတော့မာယွန်းတဲ့ဩဝါဒတွေတရားဟောတိုင်းလဲတရားဟောကောင်းတိုင်းလဲမယုံကြည်ပါနဲ့တဲ့ယုံကြည်ချက်တဲ့ခံယူချက်နဲ့ညီလို့တဲ့ချက်ချင်းဝင်မခံပါနဲ့ကျွန်တော်ပြောတဲ့ဟာတွေလည်းမယုံပါနဲ့ကျမ်းစာနဲ့တိုက်ပါကျမ်းစာနဲ့စစ်ကြည့်ပါနောက်မှတန်ရှင်တော်ဝိညာဉ်တော်ကဖွင့်ပြဒီဟာမှန်တယ်ဆိုလက်ခံပါမာယွန်းတဲ့ဩဝါဒတွေတော်များနေပြီအဲ့ဒါကလူတွေကိုခါယူချက်မာယွန်းစီတယ်လွိုင်းမစီတယ်အဲ့ဒါကြောင့်ကောင်းကင်ဘုံရောက်တဲ့အခါကျွန်တော်တို့အမှုတော်ဆောင်ဆူပြီးတော့စုအကြီးကြီးမြော်လိမ့်မယ်ဒါပေမဲ့အငယ်ဆုံးတော့သူဖြစ်သွားရင်ကျွန်တော်တို့ကြည်နပ်ကြမလားယေရှုခရစ်တော် plan ရှိမှရက်တဲ့အခါတင်ရမယ့်စုတွေတင်ကြည်နပ်မလားစဉ်းစားကြပါကိုစင်ချင်ဖို့စင်ကြောဟန်ကကောင်းကောင်းမှထားတယ်အဲ့ဒါတွေကဘယ်သူမှရှောင်လွှဲလို့မရဘူး
အကုန်လုံးယေရှုခရစ်တော်ပလင်ရှိမှရင်ဆိုင်ရမှာဖြစ်တယ်ယေရှုခရစ်တော်ကြောင့်ကျွန်တော်တို့အသက်တာမှာကဲ့ရဲ့ခြင်းအပြစ်တင်ခြင်းညင်စေနှိမ့်ဆက်ခြင်းအမုန်းခံခြင်းတွေကိုကျွန်တော်တို့အဲ့ဒီအကျိုးတွေကိုကောင်းကင်ဘုံမှာပြင်ခံစားရမှာဖြစ်တယ်ကျွန်တော်တို့ကအမှုတော်ဆောင်ဖခင်အတွက်ကျွန်တော်တို့ဖခင်ဘက်မှာမရက်တီးပြီးအခြားလူတွေကတင်ကူမတရားဆွဆွေးတာမကောင်းကြောင်ပြောတာမျက်နှာပက်အောင်လုပ်တဲ့အရာတွေအဲ့ဒါတွေကကျွန်တော်တို့ဝန်တာမဲ့အရာတွေဖြစ်တယ်ကောင်းကင်မှာအဲ့ဒီအကျိုးဆုလတ်ကအကြီးကြီးဖြစ်တယ်ကျွန်တော်တို့ကလူသူတို့ကဆွေးချတာမဟုတ်တော့ဘူးတင်ဖယားနဲ့မန်ဖယားအတွက်တင်ကောင်းကောင်းလုပ်တဲ့အရာတစ္ဆာစစ်ဖယားအပေါ်မှာယက်တီပြီးတင်လုပ်တဲ့အပေါ်မှာအခြားလူတွေကတင့်ကူဝေဖန်တဲ့အဖြစ်တင်တဲ့ဆိုရင်အဲ့ဒီလူတွေကတင့်ကူဝေဖန်အဖြစ်တင်တာမဟုတ်ဘူးဖယားကိုပြုတာဖြစ်တယ်အဲ့ဒီအကျိုးကိုကောင်းကင်ဘုံမှာရမှာဖြစ်တယ်မာသဲအခန်းကြီး9အငယ်7 စနစ်မှာဆိုရင်ငါကြောင့်တင်တို့ကိုကဲ့ရဲ့ငင်းဆဲ၍မမန်ဘဲလက်အပစ်တင်ကတင်ကြတော့အခါတင်တို့ဒီမင်္ဂလာရှိကြ၏ဝမ်းမြောက်ဆွေလန်းခြင်းရှိကြလောအကြောင်းမူကားကောင်းကင်ဘုံ၌တင်တို့ဤအကျိုးဒီကြီးလာပြီဒီမှာဘုရားသခင်ကကောင်းကောင်းပြောထားတယ်ယေရှုကိုချစ်လို့ကျွန်တော်တို့လုပ်တဲ့အရာတွေသူများကမတရားဆွဆွဲတဲ့မျက်နှာပစ်အောင်လုပ်တယ်အမျိုးမျိုးလုပ်တဲ့အရာတွေရှိရင်စိတ်ဆူဖို့မဟုတ်ဘူးကောင်းကင်မှာကျွန်တော်တို့ကဆူလက်ကြည့်တယ်ဖြစ်တယ်တကယ်တမ်းကျတော့ကျွန်တော်တို့အထဲမှာဖယားသခင်ရဲ့ဝိညာဉ်တကယ်ရှိရင်ဖယားလူတွေကိုကျွန်တော်တို့ချစ်တတ်တာဖြစ်တယ်အဲ့ဒီတဲ့အထဲမှာဝိညာဉ်ရှိပြီးအလုံးမလုံးတဲ့အခါမှာကျွန်တော်တို့ကအမုန်းတရားပဲပွားတယ်အဆူပဲမြင်တယ်ဝေဖန်ခြင်းစိတ်တွေပဲပေါ်လာတာဖြစ်တယ်တဲ့အထဲမှာဖယားဝိညာဉ်တကယ်ရှိရင်အဲ့ဒီဝိညာဉ်ကဖယားကိုကြောက်တယ်ဖယားကိုယူတည်တယ်အဲ့ဒါကြောင့်မျက်စိမြင်တဲ့အတိုင်းမဆုံးဖြစ်တော့ဘူးနားကြားတဲ့အတိုင်းမရှိရင်တော့ဘူးအဲ့ဒါကြောင့်ဖယားဝိညာဉ်ကဖယားကိုကြောက်တယ်အဲ့ဒီကျွန်တော်တို့အထဲမှာရှိတဲ့ဝိညာဉ်ကဖယားစိတ်ကနေအစစ်အမှန်ဖြစ်ဖို့အရေးကြီးတယ်စစ်မှန်တဲ့ဝိညာဉ်ကစစ်မှန်တဲ့နှုတ်ကပတ်တော်စာငတ်တယ်အဲ့ဒီစစ်မှန်တဲ့နှုတ်ကပတ်တော်ကကျွန်တော်တို့ဝိညာဉ်အတွက်အားဖြစ်တယ်မာယွန်းတဲ့နှုတ်ကပတ်တော်တွေကလောလောဆယ်တော့ခေါ်အားရပြီမဲ့အဲ့ဒါတွေက junk food လို့ပဲခန္ဓာကိုယ်အတွက်စီမဖြစ်ဘူးဝိညာဉ်အတွက်စီမဖြစ်ဘူးဝိညာဉ်ကြီးထွားရင်လည်းပုံမှန်မကြီးထွားတော့ဘူးခေါင်းပဲကြီးထွားပြီးခန္ဓာကိုယ်မကြီးထွားတဲ့လူရှိတယ်လက်ပဲကြီးထွားပြီးခြေထောက်တစ်ဘက်ပဲကြီးထွားပြီးတစ်ဘက်မကြီးထွားတဲ့လူတွေမြောက်များဆိုရှိတယ်အဲ့ဒါတွေကပုံမှန်မဟုတ်တော့ဘူးမာယွန်းတဲ့အစာတွေစားရင်ကျွန်တော်တို့ဝိညာဉ်ကတည်းကဖြစ်တတ်တာစစ်မှန်တဲ့အစာလူတွေတဲ့ဝိညာဉ်အားရှိဖို့တဲ့အထဲမှာတကယ်ဖယားဝိညာဉ်ကအလုလို့ရင်တင်ကစစ်မှန်တဲ့နှုတ်ကပတ်တော်ကိုတင်နေမှာမဟုတ်ပါဘူးနှစ်သက်မှာဖြစ်တယ်ကျွန်တော်အားပေးခြင်းတဲ့အရာကဘာလဲဆိုရင်ယုံကြည်သူတွေကဖယားကိုချစ်ကြောက်ယူတည်ပြီးစိတ်နှလုံးဖြူစဲအောင်ထားပြီးဖယားအလိုတော်နဲ့အညီအသက်ရှင်ပြီးတပါးသူတွေအပေါ်မှာမေတ္တာဂရုဏာစိတ်နဲ့ဆက်ဆံတတ်ဖို့ယုံကြည်သူတယောက်နေနဲ့အရေးကြီးတဲ့အရာဖြစ်တယ်။ဘာဖြစ်လို့လဲဆိုရင်တဲ့မေတ္တာနဲ့ဂရုဏာစိတ်နဲ့ကူညီမဆပေးတဲ့အရာဖယားကိုပေးတဲ့လုပ်တဲ့အရာတွေဖြစ်တယ်။ဖယားအပေါ်မှာလုပ်တဲ့အရာတွေဖြစ်တယ်။အဲ့ဒီအကျိုးကိုကျွန်တော်တို့ယေရှုခရစ်တော်ပလင်ရှိမှာကျွန်တော်တို့ရမှာဖြစ်တယ်။လုပ်လေသမျှအကုန်လုံးကျွန်တော်တို့အလကားမရှိဘူးဖယားသခင်ကတတ်မှတ်တယ်ဖယားအပေါ်မှာတစ္ဆာစီချင်းကဒီပလင်ပေါ်မှာမတ်တရဘီတရားဟောတာတတ်တတ်ပဲမဟုတ်ဘူးတင်တတ်ဆွန်းတဲ့အရာနဲ့ဖယားဘုံတော်ထင်ရှားဖို့တင်ချီမွန်တဲ့အရာတင်တီးနေတဲ့အရာ
အဲ့ဒါကဖယားအပေါ်မှာတစ္ဆာရှိခြင်းကောင်းကင်ဘုံစားရတော့အခွင့်ရှိတယ်အဲ့ဒီအကျိုးကိုကျွန်တော်တို့ခါစားရမှာဖြစ်တယ်အဲ့ဒီချိန်မှာဘယ်သူကမှဖယားတခင်ကမျက်နှာထောက်မှာမဟုတ်ဘူးအကြီးအငယ်ပါစတာရေဗင်မဟုတ်လို့မရှိတော့ဘူးအကုန်လုံးကမြတ်တတ်ဆိုရှိရမှာဖြစ်တယ်လှုပ်လေသမျှအကုန်လုံးဟာကျွန်တော်တို့အကျိုးကိုရမှာဖြစ်တယ်ဘုရားသခင်ကကောင်းကောင်းမှတ်သားထားတယ်စိတ်ကြွယ်ရမှာကျွန်တော်တို့မနာလူလို့ပြောဆိုတဲ့အရာတွေလည်းမှတ်ထားတယ်လူတယောက်ကိုချီနှုတ်တလူလူနဲ့ဆွေးချက်တဲ့အရာတွေအနောက်မှာတင်းတုပ်တဲ့အရာတွေအဲ့ဒါတွေလည်းယေရှုခရစ်တော်ရှိမှပေါ်လာမှာဖြစ်တယ်ကျွန်တော်တို့စိတ်ကြွယ်မှာဘာမှကြွယ်ဝလို့မရဘူးယေရှုခရစ်တော်plan ရှိမှာကျွန်တော်တို့စုယူတဲ့အခါမှာကျွန်တော်တို့အဲ့ဒီစုကိုကျွန်တော်တို့ကျင့်ကြမလားကျွန်တော်တို့ရတဲ့စုနဲ့ပီတိဖြစ်နိုင်မလားဒါမှမဟုတ်အားငယ်တဲ့လူမျက်နာပြစရာမရှိဘဲနဲ့ကျွန်တော်တို့တင်ငယ်တဲ့လူထဲမှာကျွန်တော်တို့ပါမလားဝမ်းမြောက်ဝမ်းသာပြီးကျွန်တော်တို့ဝမ်းမြောက်တဲ့လူထဲမှာကျွန်တော်တို့ပါဝင်မလားအဲ့ဒီဟာကကျွန်တော်တို့အသက်ရှင်နေထိုင်ဒုံးမှာရှင်ယောဟာကကုဆင်ချင်ပါကြည့်စုပါယေရှုခရစ်တော်၌နေတဲ့လူကဘာပြောလဲအဲ့ဒီချိန်မှာကြောက်စစ်မကြောက်ဘူးမတ်ရမယ်ကြောက်ရွံ့ခြင်းမရှိဘူးဖယားသခင်ပေးထားတဲ့ဆုလက်တွေအဆုံးယုံမရှိအောင်ကျွန်တော်တို့ကုကျွန်တော်တို့ဘာလုပ်နေတယ်လဲဘာပြောဆိုနေတယ်လဲနေ့တိုင်းဆင်ခြင်ဖို့ဖြစ်တယ်တင်လုပ်နေတဲ့အရာကဖယားအလိုတော်ဟုတ်ရဲ့လားတင်အလိုအတိုင်းပဲဖြစ်နေပြီလားတင်လုပ်တယ်ဆိုရင်ဒါဘာဖြစ်လို့ဒီဟာလုပ်လဲယေရှုခရစ်တော်နာမတော်ကိုထောက်ပြီးဘုရားဘုန်းတော်ထင်ရှားဖို့ကျွန်တော်တို့လုပ်နေသလားပျောက်ဆုံးနေတဲ့ဝိညာဉ်တော်တွေအတွက်ကျွန်တော်တို့ဝိညာဉ်တွေအတွက်ကျွန်တော်တို့လုပ်နေသလားနာမည်တလုံးရဖို့တတ်ပဲလားအဲ့ဓာတွေကယေရှုခရစ်တော် plan ရှိမှပေါ်လာမယ်အဲ့ဒီချိန်ကြရင်ကျွန်တော်တို့ကကြည်နပ်ကြမလားကျွန်တော်တို့ရတဲ့စုနဲ့ကျွန်တော်တို့ကြည်နပ်နိုင်မလားစဉ်းစားကြပါဆင်ခြင်ကြပါအဲ့ဒါဟာကဘယ်သူမှလွဲရှောင်လို့မရဘူးဘယ်သူမှစုရင်ဆိုင်ရမှာဖြစ်တယ်အချိန်ရှိတော့မှကျွန်တော်တို့လုပ်ရတယ်ဒီလောကအရာတွေကခဏလေးပဲဖြစ်တယ်အဲ့ဒီဟာကထာဝရအတွက်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကလစ်လျူရှုဖို့မဟုတ်ဘူးဆင်ခြင်ဖို့ဖြစ်တယ်နေ့တိုင်းအတ္တကိုကျွန်တော်တို့ဆင်ခြင်ဖို့ဖြစ်တယ်ယေရှုကိုချစ်ပြီးကျွန်တော်တို့မေတ္တာဂရုဏာစိတ်နဲ့တယောက်နဲ့တယောက်ကိုထောက်ပံ့ပြီးကျွန်တော်တို့အသက်ရှင်တော့ယုံကြည်သူတွေဖြစ်ဖို့တန်ရှင်တော်ဝိညာဉ်တော်ကမဆာပါစီကျေးဇူးတင်ပါတယ်